ခုတလောအရင်ကြိုက်နေတဲ့ Lab in the Clouds ထဲကမင်းသားလေးဟိုမင်ဟောက်ရဲ့ Fandom name က Kiwi ဆိုတော့ပြီးခဲ့တဲ့ Sunday တုန်းကပဲ Kiwi နဲ့ပါတဲ့ရေမွေးလေးတော့ဖြစ်ခဲ့ပါတယ်ကိုလည်း Kiwi နဲ့လေးသင်းနေတော့အဲ့တော့အမြဲအောက်မိနေလို့ရတာပေါ့နော်အဲ့ဒါကြောင့်ဒေါ်ချီရန်ကဘာနာရဲ့ Limperatrix full size ကိုဇွတ်ကိုပဲတော့ဝယ်ချလိုက်ပါတယ်ရှင်ရေမွေးပလင်းလေးရဲ့ packaging ကလေရိုးရှင်းလိုက်တာမှအိမ်ကစပြဘူးလေးကြာနေရပဲဒါပေမဲ့ဒါကို minimalist လုပ်တယ်လို့ခေါ်ရလေနော်သူ့နာမည်အပြည့်စုံကဒေါ်ချီရန်ကဘာနာ Limperatrix တဲ့ Limperatrix ဆိုတာက The Empress Agree လို့အဓိပ္ပာယ်ရတယ်ပေါ့နော် packaging ကရိုးပေမဲ့ထည့်ပန်းရောင်တန်းနေတဲ့ပလင်းလေးကတော့တကယ်ကို elegant ဖြစ်ပြီးတော့မြင်ရတာနဲ့အရန်စိတ်ချမ်းသာဖို့ကောင်းနေနော် notes လေးတွေအကြောင်းပြောရရင်ပထမဆုံးဖြန်းလိုက်တာနဲ့ kiwi ရဲ့အချင်းပတ်တန်းနဲ့အနံ့လေးနဲ့လန်းဆန်းမှုကိုရမှာပေါ့နော်ခဏနေရင်တော့ watermelon နဲ့ပန်းနံလေးထွက်လာရပေါ့နော်ခြုံပြီးပြောရရင်တော့ तू ကလေ fruit cocktail တစ်ခွက်လိုပဲအနံ့အရင်ခံရလုံးနဲ့ဘယင်မမျိုးမဟုတ်ဘဲနဲ့ပေါ့နော်အတစ်ဖြစ်တဲ့ modern empress vibe မျိုးရတယ်အဲ့ဒီအနံ့ကငါ့ကိုလာမရှုပ်နဲ့ငါအရန်လာနေရဆိုတဲ့ vibe မျိုးပေါ့နော်ဟေးအဲ့လိုမျိုးကြည်ညာနေသလိုအဲ့ဒါနဲ့ပဲဖူးဆိုင်ဝယ်ရုံနဲ့မကဘူးစိုက်မာတယ်မဲ့30 ml တန်းမယ်ပါဒီကထက်ခွဲပြခဲ့ပါတယ်ဘာလို့လဲဆိုတော့ရုံးတန်ရင်လည်းဆွတ်ချင်တယ်ညဘက်နောက်ရောက်သွားရင်လည်းလိုတယ်လေခရီးသွားရင်လည်း kiwi နဲ့လေးရပါရမယ်လေရွယ်ဆုံးရှိရင်မှစိတ်ချရတာဒီမျိုးလေးကရုံးတန်ရင်လည်းဖြစ်ဖြစ်ပြင်သွားရင်လည်းဖြစ်ဖြစ် clean and fresh ဖြစ်ချင်တဲ့လေးတွေတော့လုံးဝ perfect ပဲအဓိကတော့ကိုလိုမျိုး kiwi fandom လေးတွေအတွက်ကတော့ဒါက must have item ပဲပေါ့နော်ဗီဒီယိုလေးစောင့်ကြည့်ပေးကြလို့အားလုံးကိုကျေးဇူးတင်ပါတယ်ရှင် see you bye